ကိုကျွေးအောင်လို့ကိုဘူးနေကွာအခုဒီတော့မကောက်လဲမဟာဆန်ကိုရံပါလာတယ် ဟုတ်ပြီရုပ်ပဲ တက်ချယူတယ် ဥစ္စာပါလား ကျွန်တော်တရားတော့ပြောတယ်ကိုမင်းမကိုလည်းပြောလိုက်တာကွာဘာဖြစ်လို့တော့ ဒီလိုရုပ်မှာလေလက်သေးနဲ့နှမျောစရာကောင်းတယ်သွန်းပြီးတော့တကူတကငံကြားကြီးထည့်တာ ဘယ်လိုတဲ့ရတော့ ဟဲ့တိန်လို့စိတ်ရုပ်မှာကြီးအောင်လို့မင်းတယောက်ပဲ ခင်ဗျာကျွန်တော်အဲ့လောက်ကျတော့မမရဲမှာဘူး โอ้ ခင်ဗျာပိုလေးကိုအဲ့ပြောတော့ဘူးနှစ်သီးတကယ်ထဲတော့ဟာလားနှစ်သီးတယ်နောက်ပြိုင်တွေဘယ်လိုထဲတာ သေးသွားပါပြီထဲသွားတာဟဲ့ ကျွန်တော်မထဲတာမဟုတ်ဘူးလို့ လူရအောင်သူ ဝေးသင်းကိုထဲတာကျွန်တော်ထဲတာမဟုတ်ဘူး ဟောအဲ့မှာကွာ နှစ်သီးတရားလောက်ပြီးအောင် မကျွေးနိုင်ဘူးလို့ တရားလောက်ပါပဲ အဲ့ဒီသူမလို့ရဟောကုန်မယ် ခင်ဗျာဒီဘက်ဆိုင်အိတ်လားဟုတ်လားအကူပေးတယ်ဒီဘက်ဆိုင်အိတ်လား ဒီနည်းနည်းရှင်းနေရထားတယ် နှစ်သီးနဲ့တရား ကျွေးနိုင် နှစ်သီးနဲ့တရားဘာဖြစ်လို့လောက်စိတ်နာနေရလဲမကြက်တဲ့မျိုးလို့ပါလာမှဟာတလေးကြတာကွာခင်ဗျာနှစ်သီးဘူးလို့သူကထဲမှာမလို့အားရရ သေးသွားပါပြီထဲတယ်ကွာ ဘူးထဲရလို့ သေးသွားပြီလို့ အဲ့ဒါစိတ်ဆိုးတယ်ဘာကြောင်းရှိလို့